တော်လိုင်းရဲတပ်ဖွဲ့တွေထိန်းချုပ်ထားတဲ့မြန်မာထိုင်းနယ်စပ်ဂရင်းနီဒေသမဲဆဲမြို့နယ်မှာစစ်ကောင်စီရဲ့ဒေသကွတ်ကဲမှုစစ်ဌာနချုပ်လွိုင်းကောအမှတ်430ချင်းမြန်တရင်မှတရင်မှုဒုတိယဗိုလ်မှူးကြီးနဲ့ဒုတရင်မှုတို့လက်နက်ချတယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ကအတည်ပြုပါတယ်။မဲဆဲမြို့နယ်တွင်းကစစ်စခန်းတွေကိုဇွန်23ရက်နေ့ကစပြီးတော်လိုင်းရဲပူးပေါင်းအင်အားစုတွေကတိုက်ခိုက်သိမ်းပိုက်ခဲ့ရမှာဇွန်23ထိဆိုရင်စစ်ကောင်စီတပ်ဘက်ကထွက်ပြေးလက်နက်ချသူတရာဝင်းကျင်ရှိတယ်လို့NUG ကာကွယ်ရေးဝန်ကြီးဌာနအတွင်းဝင်ဦးနိုင်ထူအောင်ကပြောပါတယ်ဒီရပိုင်းတွေမှာတော့ဒီစစ်ကောင်စီရဲ့လက်နက်ချတဲ့ဖြစ်စဉ်တွေကတော့ပိုပြီးတော့များလာတာအတွေ့ရပါတယ်ဒီရပိုင်းပေါ်ကိုကျွန်တော်တို့တည်ထားတဲ့အချက်လက်တွေရဆိုရင်တော့တရာနီးပါးတော့ရှိမယ်လို့ပြောလို့ရပါတယ်တတော်လက်နက်ချခဲ့တဲ့ထဲမှာဟိုပါဝင်တာကတော့ဒေတာကကဲမှုစစ်ဌာနချုပ်လိုက်ကောလက်အောက်ခံအမှတ်430ချင်းမြန်တရင်ကတရင်မှုဒုတိယပုံမူရင်းနဲ့ဒုတရင်မှုတို့ပါဝင်ခဲ့တာဖြစ်ပါတယ်။လက်နက်ချတယ်ဆိုတဲ့တရင်မှုနဲ့ဒုတရင်မှုတို့တာဝန်ထမ်းဆောင်တဲ့တရင်ဟာဗော်လက်ခဲမြို့နယ်မှာအခြေစိုက်ပြီးတပ်ဖွဲ့ဝင်တချို့ကမဲဆဲမြို့နယ်မြမထိုင်းနယ်ဇက်က BP13 စခန်းကုန်းမှာတက်ဆွဲပါတယ်။တပ်ဖွဲ့ဝင်22ဦးရှိတဲ့အဲ့ဒီစခန်းကုန်းကိုဇွန်23ရက်နေ့ကကရနီတပ်ပေါင်းစုကဝင်ရောက်စီးနှင်းတိမ့်ပိုက်ခဲ့တာပါ။တရင်မှုနဲ့ဒုတရင်မှုတို့လက်နက်ချတဲ့အချိန်ဟာစခန်းကုန်းတိုက်ခိုက်ခံရတဲ့ဖြစ်စဉ်နဲ့မှဟုတ်မဟုတ်အတိမပြုနိုင်သေးပါဘူး။ဦးနိုင်ထူအောင်ကတော့စစ်ကောင်စီဘက်မှလက်နက်ချသူအများစုဟာမဲဆဲမြို့နယ်နမ်းမန်းကျေးရွာအနီးတဝိုက်တပ်စခန်းတွေကဖြစ်တယ်လို့ပြောပါတယ်။အဓိကအဖြစ်တော့မဲဆဲမြို့နယ်နမ်းမန်းကျေးရွာအနီးမှာရှိတဲ့စခန်းကုန်းကနေပြီးတော့ထွက်ခွာလာကြတာဖြစ်ပါတယ်။အဲ့အိနာတဝိုက်မှာရှိတဲ့အခြားသောစခန်းများကဒီတပ်ဖွဲ့ဝင်တွေလည်းပါဝင်တယ်လို့ကျွန်တော်တို့သိရှိထားပါတယ်ဗျ။ကရနီမျိုးသားများကာကွယ်ရေးတပ် KNDF ပြန်ကြားရေးတာဝန်ရှိသူတဦးကလည်းဇွန်23ရက်နေ့က BP13 စခန်းကုန်းနဲ့လက်နက်ကြီးစခန်းကုန်းသိမ်းပိုက်တဲ့ဖြစ်စဉ်မှာစစ်ကောင်စီတပ်သား22ဦးလက်နက်ချတာကိုသာအတည်ပြုထားနိုင်တယ်လို့ဆိုပါတယ်။တောင်ကုန်းတောင်တန်းတွေပေါ်များပြီးမြေပြန့်လွင်ပြင်နေပါတဲ့မဲဆဲမြို့နယ်တွင်းကစစ်ကောင်စီစခန်း6ခုကိုသိမ်းပိုက်ရမှာကရနီတပ်မတော် KA ကရနီမျိုးသားများကာဝေးရေးတပ် KNDF KNPLF ကရင်မျိုးသားစီယုံ KNU KNLA နဲ့ NUG ပြည်သူ့ကာဝေးရေးတပ်ဖွဲ့ PDF တပ်ရင်းတွေပါဝင်ပါတယ်။အလားတူပဲကရနီလူမျိုးတွေနဲ့ဖွဲ့စည်းထားတဲ့စစ်ကောင်စီလက်အောက်ခံအမှတ် 1400 နဲ့ 1500 နယ်ကြားဆောင်တပ်ရင်း2ခုကလည်းတော်လိုင်းအင်အားစုတွေဘက်ကိုကူးပြောင်းလိုက်ပြီးပူးပေါင်းတိုက်ခိုက်ခဲ့ပါတယ်။မဲဆက်မြို့နယ်တွင်းကနေရာအများပြားကိုထိန်းချုပ်ထားနိုင်ပြီလို့တော်လိုင်းအင်အားစုတွေကပြောပေမဲ့အတိအကျထုတ်ဖော်ပြောဆိုတာမျိုးမရှိသေးပါဘူး။မဲဆဲမြို့နယ်တွင်းအထိနာသွားတဲ့စစ်ကောင်စီဟာလေကြောင်းကပြစ်ခတ်တာတွေစစ်ကူဖြစ်တင်းမှုတွေဇက်တိုက်လုပ်နေတယ်လို့ KNPLF တာဝန်ရှိသူထံမှသိရပါဗျ။ကရနီတပ်ပေါင်းစုကစီးနှင်းနိုင်ခဲ့တဲ့မဲဆဲမြို့နယ်တွင်းကစခန်းအလုံးဟာအာဏာသိမ်းစစ်တပ်နှစ်ရှင်လာများတက်ဆွဲခဲ့တဲ့နေရာတွေပါ။တန်လွင်မြစ်အရှိတ်ကမ်းမှာရှိတဲ့မဲဆဲမြို့ရဲ့အရှိတ်နဲ့နောက်တောင်ဘက်တို့မှာထိုင်းနိုင်ငံမြောက်ဘက်မှာဗော်လက်ခဲမြို့နယ်အနောက်ဘက်မှာဖားဆောင်မြို့နယ်နဲ့ KNU KNLA တပ်မဟာ9ရဲ့ထိန်းချုပ်နယ်မြေတို့ရှိပါတယ်။မဲဆက်မှာအထင်အနေနဲ့စစ်ကောင်စီတပ်စီကိုဖားဆောင်မြို့နယ်ဘက်မှစစ်ကူလာပြီးမဲ့တန်လွင်တရားဖားဆောင်မှာကရနီတပ်တွေကဝိုင်းဝန်းပိတ်ဆို့ထားလို့ဖားဆောင်မှာပါဇွန်20ရက်နေ့ကစပီးတိုက်ပွဲတွေပြင်းထန်နေပါတယ်။ဇွန်လလယ်မှာစပီးဒီကနေ့ထိဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းမှာလက်နက်ကိုင်နဲ့ရက်သားထိခိုက်သေးဆုံးမှုတွေနဲ့ပတ်သက်လို့စစ်ကောင်စီကနှုတ်ဆက်နေသေးဖြစ်ပါတယ်ခင်ဗျာ။